Okay အခု tutorial မှာ computer networking basic computer networking နဲ့ပတ်သက်တဲ့အကြောင်းတွေကိုစပြီးတော့လေ့လာကြည့်အောင် Okay ကျွန်တော် computer networking history တို့ internet history တို့ကျွန်တော်တို့အဲ့ဒါတွေကိုမပြောတော့ဘူးတနေ့တလောက်လိုအပ်တဲ့အကြောင်းအရာလေးတွေပဲခြုံပြီးတော့ပြောပြီးတော့လေ့လာကြည့်အောင် Okay computer networking ဆိုတဲ့အတွက်အခြေခံနားလည်လို့ရတာ computer တစ်လုံးနဲ့တစ်လုံးကျွန်တော်တို့ချိတ်ဆက်တယ်လို့နားလည်လို့ရတယ် Okay ဒါ networking communication ပေါ့ Okay အဲ့တော့ communication method ကြည့်မယ်ဆိုလို့ရှိရင် communication method က၃မျိုးရှိတယ်ပထမဆုံးကဘာလဲဆိုလို့ရှိရင် unicast Okay one to one communication ဒီ computer လုံးကနေနောက် computer လုံးပြောမယ်ဒါမှမဟုတ်ဒီလူကနေဒီလူတယောက်ပြောမယ် unicast Okay နောက်တစ်ခုကကြတော့ဘာရှိမလဲဆိုရှင် multicast multicast ကကြတော့သူကဒီလူတယောက်ကနေပြီးတော့ group တစ်ခုကိုပြောတာဥပမာဆိုလို့ရှိရင်အကြောင်းနေမှာဆိုရှင်မှာ A class A class B class C A ကန် B ကန် C ကန် D ကန်ရှိတယ်အဲ့တော့ဒီ A class A တန်းမှာဆရာမစာသင်ဆိုရင် A ကန်ကဆရာမက A ကန်အကြောင်းသားတွေကိုပဲသူကသင်တယ် multicast group တစ်ခုတည်းကိုဟိုသင်တယ် Okay Okay နောက်တစ်ခုကကျတော့ဘာလဲဆိုလို့ရှိရင် broadcast broadcast ကကျတော့ဘာလဲဆိုလို့ရှိရင်ဒီဥပမာဆိုပါစို့ assembly ကျောင်းမှာ assembly စီမယ် assembly ဆိုလို့ရှိရင်ကျောင်းဆရာကြီးကနေပြီးတော့ဒီကျောင်းမှာရှိတဲ့သူငယ်တန်းနေစပြီးတော့10တန်းအထိကျောင်းသားတွေအကုန်လုံးကိုသူကပြောတယ်တနည်းအားဖြင့်ပြောရင် broadcast နောက်တစ်မျိုးကဘာလဲဆိုရင် broadcast ကိုဥပမာပြလို့ရတာကradio ကနေပြီးတော့လွှင့်တယ်လူတိုင်းနားဖမ်းယူပြီးနားထောင်လို့ရတယ် broadcast Okay အဲ့တော့ communication method အခြေခံ၃ခုရှိတယ် unicast multicast broadcast Okay အဲ့တော့နောက် computer networking မှာအဓိကသိရမှာကဘာလဲဆိုလို့ရှိရင် computer networking စလုပ်တာနဲ့ဒီအခြေခံအကြဆုံးကိုပိုင်နိုင်ရမှာပါလဲဆိုရင် IP addressing လို့ခေါ်တယ် Okay IP addressing အကြောင်းကိုသိရမယ်ဟုတ်ပြီနော် IP addressing မသိလို့ရှိရင် networking ဘာမှဆက်လုပ်လို့မရဘူး Okay အဲ့တော့ IP addressing ကိုမပြောခင်မှာကျွန်တော်ပထမဆုံးဘာသိရမလဲဆိုလို့ရှိရင်ဒီ numbering system ကိုသိရမယ် Okay numbering system Okay numbering system ဆိုတာပါလေပထမဆုံးပါလဲဆိုရှင် binary numbering system မှာဆိုရှင်သူ့မှာပါဆိုရင်သူ့ရဲ့ base ဒီ2 Okay အဲ့တော့သူ့ရဲ့ပါဝင်တဲ့ number တွေဒီ digit တွေဒီ0နဲ့1 Okay နောက်တစ်ခုကပါလဲဆိုရှင် decimal ဆိုရင် base က10ပါဝင်တဲ့ number တွေက0 1 2 3 4 5 6 7 8 9 Okay အဲ့ဒီရမယ်ပြီးရင်နောက်numbering system တစ်ခုပါဆိုရင် hexadecimal ဆိုရင် base က16 so digit တွေကပါခဏနေပါပါလို့ဆိုရင်0 1 2 3 4 5 6 7 8 9 10လို့မဟုတ်တော့ဘူး10အစားသူက define လုပ်တာ A 11ဆိုရင် B C D E F Okay အဲ့ဒီ numbering computer networking စပြီးကြတဲ့ခါကျလို့ရှိရင် numbering system အကြောင်းပေါ့နော်အရင်သိရမယ်အဲ့ပြီးလို့ရှိရင်ကျွန်တော်တို့ IP addressing ကိုစပြီးတော့နောက်ထပ် tutorial မှာစပြီးလေ့လာကြည့်အောင် Okay alright